ตัวตัวเนี่ยดิว่าอลูกันละมันกันเลยเปียอ๋องาอลูกันมุกว่างาโยกะซูบ้าเค้าเนี่ยโยกะซูโยกะซูดีกว่าแล้วเลยเปียตะเป็นบ่ว่าตะนี่บ่เปียเอ๋กว่างาแลไม่หลุเว้ยกว่าเมเมสินาดีกว่างาตะมาไปส่องเนี่ยโยกะซูมีกว่าตรุโยกะเปี่ยวละไม่เปี่ยวละละไม่ดีกูงานี่แหละตะมาไปมาตะย้วยแหละมาไม่ရှိတော့อะไรจองกูงามาเนียะไม่ရှိတော့ ชีเดตึบินนี่ดิไล่ชาบินี้เนี่ยกูก็มาเนียะไม่ရှိတော့กว่าฮะขะเนี่ยยกกระโซซอတော့ตะโกชิมาบ่เนาะถ้าสมมุติရှင်เปียเจ้ารู้หินมาနိုင်ငံกูจ่ายยอดล่ะกูไปไหนดีกัสโซยอกะจีโอขะเนี่ยแก้ในไหนมาบ่เนาะขะเนี่ยมาชีเดตะโกเนี่ยเซนีนี่จ้องไปบ่ล่ะเปียเอ้กว่างาแลกุญีนุยายกุญีนาบ่กว่า ถ้าเป็นงานกูยินได้กว่าเฉยๆตรงนั้นเยกองๆชื่อติดเดชาวงกว่าตั้วกว่าอ้ามีบ่ยกกระโซมมีดีอ่ะเอ้นี่กูยินได้มั้ยนี้แล้วเนาะชื่อถ้ามีแม้มีง่าไอ้หนองๆจีตะจ้ามีเนี่ยนี่ดอเลยเมียมีโซสิโอมีตั้วอ่ะเนาะบ่ครับจนเบเนียไม่ตั้วอ่ะตั้วจนตั้วบ่มั้ยครับจนเอาเลยตั้วมั้ยนี้แล้วนี่ซะเปล่าไปบ่เนาะเอ้อะโซยมีดูครับ ตั้วจริงเนี่ยเนี่ยอ่ะไดถันนี่โหลนี่ไล่ตู้หลุๆยောက်ตั้วสิเกอะสุยงาตั้วมั้ยฮอบบี้ฮอบบี้งายกกระโซปี้เด้ตะโก้ดิเนี่ยงาเงยเยปี่ยอ นักพี่หรองาตั้วเลยอ่ะงาอกุญีตะตองเลยอ่ะพี่หอบพี่งาอกุญีตะตองมั้ยปดุษีโหยินตั้วให้ก่อมเลยเอ้นักพี่โหงเยพี่โหยินตั้วมั้ยงาเงยพี่โหตั้วพี่รองเยมีนะตึกพี่รออกุญีตะตองมั้ยเอ้ ไอ้ตีนล่ะใหญ่ล่ะอาเซียนเปียนลาแม่ปုံแม่อยู่จုတ်แลเซนีเล่บาเลยใหญ่ไปบ่เปียตะมาเฮ้ลาคู่เล่ลูกจုတ်แลเซนีเป้จินโลบาเปียฮะดีปုံซันนี้อ่ะอาเซียนเปียนลาแม่ปုံป้องนี่โลลาครับเปียขะเหมียเปียขะเหมียไอ้อกูเนี่ยเตียวอะต้องไม่จ๋าตรุรองโกไปไหนนี่ยอกาจ้องเนี่ยได้ตั้วบ่เปีย
ตีนเนี่ยเนี่ยจ้ะติ่งโควิด-19กับกูนี้ล้างก้อนนี่ไปไล่ได้ดิฮะขะมะโมดายยังไม่เปล่าเลยเปียจ้ะโจขะมะบ่เนี่ยบ่นี่ล้างได้มาไม่ไปไล่กูเปียไปไล่แล้วก็โจตีได้นี่เลยมาโจเนี่ยมานายงานมาชื่อเด้ปิดดูตีตาอ้าลงโจไล่แก่นี่แล้วบีเปียขะมะเปียโหดน่ะ ฟ้ากว่าถ้าส่วนใหญ่ง่ายนี่เหรอเงยตาตัวเงยอีมาโควิด-19กับกูด้วยบลูซิกาเจ็ดนี่ทุบทาเงยพี่โหจ่าล่ะเกเรมะก้อมุกันเนี่ยจ่าล่ะดิเงยตาฤดูเงยมิ้งจี้ฤดูอ่ะตรุเนี่ยบ่มมันมาไล่พี่รอตรุอ่ะปุ๊ส่องพี่อ่ะตรุจ่าอ่ะฐานะกูตรุอ่ะไล่ปุ๊ดไอ้ที่มาตูเปล่าเกเรซีกันเจ็ดกา โอ้แกผู้ยาละอะเตลูกาอะเบ้อเยจอกงาโกรอรันช่องละละโลอะเตลูกาอะจนุลายะเนี่ยอาจารย์เนี่ยอะจนุลตะกะบาโลมาจ่ายเอาเนี่ยโควิด-19โยคะกูอะชินเมียนมิ้นชีมากากวยแมซีรีเลียนๆชิมิลาโลอะจนุลายะดีขึ้นมาเลยนะอะเตลูกางาโรเมียนดีมาเลย โควิด-19ยอกาโกกากวยနိုင်ငံကြီးမရှိပါโควิด-19ยอกาโกငရဲ့ပြစ်ချက်မှာလေအရင်ပြစ်ဆွေးသွားကြောက်ရွံ့နေပါလေအတင်းစားအတင်းယူတာမကောင်းမှုပြုလုပ်ပြီးကြောက်ရွံ့လာတယ်ငရဲသားတွေကိုငရဲမင်းကြီးတွေကသူ့အခန်းကဏ္ဍအလိုက်လိုက်ပြီးပို့ပြီး ဒီမှာဆိုလို့ရှိရင်မပို့ပေးခင်မှာလက်ကိုစစ်ပြမယ်ပြောင်းစေရတယ်ငရဲသားတွေကိုငရဲမင်းကြီးတွေကကင်တွယ်ပြီးွားတဲ့ခါကြရင်နောက်တစ်ခေါက်လက်ကိုစစ်ပြမယ်စေရတယ်ဒီလိုစီကံချက်တွေတော့ငရဲပြမှာထုတ်ထားတဲ့အတင်းသားဒါနဲ့ဗျာကျွန်တော်မသိလို့ငရဲတခုတော့မေးပါရသည်ငရဲမင်းစီမှာကျွန်တော်ကြားဘူးတာအရင်ဆုံးဆိုလို့ရှိရင် တပည့်လက်သားတွေအများကြီးရှိတယ်ကြားဘူးလေအခုဘယ်ကြောင့်တယောက်မှမတွေ့တာလေငရဲ့ဘေးအညာဒါကဒီလိုရှိတယ်အတင်းသားခါတိုင်းဆိုလို့ရှိရင်ငရဲ့ဒီမှာမှတ်ပါလေတပည့်လက်သားတွေအများကြီးရှိပါတယ်ဒါပေမဲ့အခုချိန်ဒီချိန်ကာလမှာကိုပြည့်နယ်မြေရောဂါကိုအတွက်အရင်ပြီးစိုးရင်ရတဲ့ကြောင့်လူစုလူဝေးမရှိအောင်ငရဲ့ဒီနာမှာတပည့်လက်သားတယောက်မှမထားပါဘူး အရှင်ရေမင်းဒါဆိုလို့ရှိရင်ကျွန်တော်ကိုတောင်းပန်ပြပါအောင်ရှင်ရေမင်းကောင်းပါပြီအတင်ပြပါသွားနိုင်ပါလေဒါဆိုလို့ရှိရင်အဲ့ဒါဆိုရင်လက်ကိုစစ်ပြနေပြောင်းဆေးတဲ့နေဖြစ်မယ်အေးဟုတ်တယ်ကွာဒါနဲ့နေ့ဒီမှာငါ့ကိုစကြမင်းကကိုဗစ်-19ကိုကာကွယ်ဖို့အတွက်ဘယ်လိုစီကံအချက်တွေထုတ်ထားသလဲကွာ နတ်ပြည်မှာကကောင်းမှုကုသိုလ်တွေပြုလုပ်လာတဲ့နတ်ပြည်ကိုရောက်လာတဲ့နတ်သားနတ်သမီးအသစ်တွေကိုသူတို့ကကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နေတဲ့မှာကာဝေးလိုက်ဖို့ဒါရီလိုက်နာဆို ဒီမှာကကွန်ကွန်နေကြပါတပူနဲ့တပူကုန်းပေးကွာနေကြပါလူလူလူဝေးရှောင်ကြည့်ကြပါတနိုင်ဆုံးအိမ်မှာနေပါကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နေတဲ့မှာကာဝေးနိုင်ဖို့ဒါရီလိုက်နာဆို ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နေတဲ့မှာ
โอ้อเตนหลูดาทุซันลาดีลาอเตนหลูดาเบยยี้จองแนดีลายะเดเลกว่ะโอ้เนงๆอเตนหลูดาแนดีมาแลต้งเบกว่ามาแยกพี่สกาเปียวละเดเลกว่ะอเตนหลูดาก้อมบาบีชินจามีအကျွန်ုပ်ဒီကိုလာရတဲ့အကြောင်းအရာကျွန်တော်မြန်မာနိုင်ငံနှစ်တကွာတကမာလုံးပါဆိုလို့ရှိရင်ကိုဗစ် -19 ရောဂါကပ်ဆိုးကြီးဟာကြာရောက်လာပါတယ်အရှင်တရားမင်းရဲ့ပုံတကူအစွမ်းနဲ့ကုသနိုင်မဲ့ဆေးလေးလေးများရှိမလားလို့အကျွန်ုပ်လာရရင်ဖြစ်ပါလေရှင်တရားမင်းအေးအတင်လူကနတ်ပြည်မှာလဲနတ်ပြည်မှာရှိတဲ့ဘုံထက်ထက်ကတရားမင်းနေနမင်းတွေကလည်းဒီယောဂကြောင့်စိုးရိမ်နေကြတယ်ကိုတင်သာအခုအစ်စ်ရောက်လာတဲ့နတ်သားစ်နတ်သမီးတွေကိုလည်းလိုက်လံပူဆောင်ကြတဲ့နမင်းကြီးတွေကလည်းစကားပြောတဲ့အခါကိုနဲ့လိုက်ကိုလိုက်လံပူဆောင်ကြတဲ့အခါမှာလည်းစကားပြောတဲ့အခါမှာ3ပေးกว่า6ပေးกว่ามาရက်စကားပြောရမယ်လို့နတ်နတ်ပြည်မှာလည်းစီကံချက်ထုတ်ပြန်ထားပါတယ်အတေလူသာအရှင်တရားမင်းကျွန်တော်မသိလို့တခုတော့မေးပါရစို့နော်မေးပါခါလိုက်ဆိုလို့ရှိရင်ကျွန်တော်ကြားပြစ်ထဲမှာတရားမင်းဟာနတ်သမီးငါတစ်ပတ်900ရှိတယ်လို့ကျွန်တော်ကြားမှုပါတယ်ဒါပေမဲ့လည်းအခုကျွန်တော်တယောက်ကိုမှမတွေ့ရပါဘူးရှင်တရားမင်းဒါကြောင့်နတ်သမီး900ဘယ်ရောက်ပါလဲဆိုတာကျွန်တော်ကိုပြောပြပေးပါရှင်တရားမင်းအေးတင်သားအခုချိန်မှလည်းငါပိုင်ဆိုင်သောနတ်သမီးတစ်သက်900ကိုလည်းအထူးမြင်ဆိုရင်ရတဲ့အတွက်မိမိတို့ကြိုက်ချင်တဲ့ရာဘုံဌာနကိုသွားခွင့်ပြုထားတဲ့အတင်လူသာအဲ့ဒီအတွက်ကြောင့်မတွေ့ရတာပါအတင်လူသာဒါဆိုရင်ကျွန်တော်ကိုသွားခွင့်ပြုပါဦးကြားမင်းအိုးနေနေအတင်လူသာအေးလူကြီးပြန်ရင်လဲနောက်လာတဲ့နတ်သားတဲ့နတ်သမီးတွေကိုလည်းနတ်ပြည်အစည်းကမ်းတန်းစလေးရဲ့စောင့်ကြည့်ခံရမယ်လို့ပြောလိုက်ပါတယ်အတင်လူကအေးပြန်တော့ပြန်ဟုတ်တယ်ဟုတ်ပြီအဲ့လိုသူပြောလိုက်တာသိကြတယ်ဒါဆိုလို့ရှိရင်ကျွန်တော်နီလန်းကောင်းနဲ့ရလာတာပဲငရေပြီးမှလက်ကိုစစ်ပြန်နေပြောင်းအောင်ဆေးမယ်လက်ပြီးမှကလူတင်တယောက်တယောက်စကားပြောတဲ့ခါမှာ6ပေกว่าနေပြီးတော့စကားပြောမယ်အဒါဆိုရင်ဒီနီးတွေကကိုပိတ်နိုင်တဲ့ယောဂကိုကာကွယ်မဲ့နေပဲဟုတ်တာပဲကျေးဇူးကြီးမားပါဘူးယုတ်ဆိုမင်းကြီးရယ်ကျွန်တော်တကယ်ကျေးဇူးအများကြီးတင်ပါတယ်ဗျာဒါဆိုလို့ရှိရင်ကျွန်တော်ညီမတနိုင်ကန်လုံးကိုကျွန်တော်ဒီနီးလားနဲ့ကျွန်တော်လိုက်ကြောလိုက်မယ်ဗျာကျွန်တော်သွားအောင်မယ်နော်ယုတ်ဆိုမင်းကြီးနေရောယော့ဒါလေးကိုမင်းယူသွားကြားပါလေဒါတို့နဲ့စကားပြောတဲ့ညာမင်းတို့ယောဂကာကွယ်ဖို့မှတ်ပေးကျေးဇူးတင်ပါလေညာဆိုတော့ဟာအားလုံးဟာဒီမျိုးကြီးပါပဲမတိခင်မှာအကောင်းဆုံးကုသိုလ်ပြုလုပ်ကြပါကိုယောဂဖြစ်အောင်ကုကုကိုကာကွယ်ယူကိုရှိတဲ့ယောဂကိုအများမကူအောင်ကာကွယ်ပါအဲ့လိုကိုယ့်ရဲ့ကုသိုလ်ဟာအများအတွက်ဒုက္ခမရောက်စေဘူးကိုယ့်ရဲ့စေနာကြောင့်အများတို့မြောက်ဝင်ရစွာအကောင်းဆုံးကုသိုလ်ပါပဲဒီကုသိုလ်ကိုပြုပေးခြင်းကကိုယ့်ရဲ့တဏှာနှံ့ကိုဖွင့်ပေးတယ်လို့ကိုသွားမဲ့အကောင်းဆုံးသောနိဗ္ဗာန်ဆိုတာမရရင်တော့ငါ့ဒီဘုံဘဝအမျက်ဆုံးသောဌာနကြောင့်အမျက်ဆုံးသောကုသိုလ်ရကြမယ်လို့ယုံကြည်ပါတယ်ဖြူစင်တဲ့နှလုံးသားဖြူစင်တဲ့မေတ္တာတရားတွေကြောင့်တတ္တဝအနန္တချမ်းသာကြဖို့ဒီကနေ့သိရှိခဲ့တဲ့ဘဝအတွေ့အကြုံတွေကအမှန်ဆုံးသောနှလုံးသားနဲ့တတ္တဝါတွေကိုကျင်းကိုယ့်ရဲ့ဒါနအမှုသီလအမှုဘာဝနာအမှုတွေအကောင်းဆုံးပြုကြပါလို့ဆန္ဒပြုပြီးဒီဇာတ်လမ်းလေးကိုမှတ်တမ်းတင်ပြသလိုက်ပါတယ်